ပါလို့မြင်ရတယ်။ဩသမီးလေးပုတ်ဖို့ရဲ့ပန်းမင်တွေကိုတန်ရှင်းနေရတာပေါ့။ဒီပန်းမင်တွေတန်ရှင်းမှာပန်းမင်တွေလမ်းဆန်းတာတဲ့။ဒါကြောင့်မို့ပန်းမင်တွေကိုတန်ရှင်းနေတာ။ဘယ်ပဲအဲ့လိုပန်းမင်လဲ။ဩဒါကဟာဘယ်တော့ဆောက်ယူထားတဲ့ပင်ကလေးကိုမနက်ပြောမှသမီးရေဒါပါတယ်တောထန်းနဲ့ဟိုအဲ့အပိုင်ရှင်ပြောတာတော့အပန်းနဲ့ပြောတာတော့ကိုပဲတော့ဒီပင်လေးဝယ်သွားအဲစိုက်ထားအိမ်ထဲမှာစိုက်ထားတောတောထန်းဆိုတော့တန်းထိုးတယ်ပေါ့နော်အဲ့ကြောင့်မို့ကိုလည်းတန်းပြီးတော့ထိုးမလားဆိုပြီးတော့စိုက်ကြတာအဲ့ဒါတောထန်းနဲ့တန်းထိုးအောင်လို့စိုက်ထားတာအတလူအတလူဆရာရူးတယ်ဒီလိုပါဖြစ်တော့ဂျူးမထူမဂျူးမထူမမဲပုံပုံလေဂျူးမထူမဟဲ့အဖေတို့ရှာရှေးတာဟုတ်တယ်မှာပါမလားဘလို့ခလို့နေရမှာညောင်းလိုက်ပြီးတော့ဟုတ်တယ်ဂျူးတယ်နာစတဲ့မီလီလေးအောင်လာပြီ။ဒီဘက်အဲ့ဒါပါပဲ။အော်ပုံမုံသားပါလေ။ဟိုချမောင်မင်းလို့ခေါ်တယ်။ဟိုဖေးရလေးကိုချမောင်ရွက်တို့ကစွန်းရွက်တို့လေးရွက်ရွက်ဒီဆိုဖေးပဲကြိုက်လို့လေအဆိုင်တယ်။ချမောင်ရွက်။အာမီးကြီးပါမင်းရော။မီးပါမင်းနှုတ်ပလိုက်တာလေ။တိုင်းမတိုင်းမီးကြီးတိုင်းမ။မတိုင်းနဲ့မတိုင်းနဲ့။မီးကြီးရဲ့မီးကြီးပဲမီးကြီးရအောင်။နော်ပုံမုံရဲ့ဘာလို့ဆောက်တိုင်းနာလို့တမ။ဟဲ့အားလုံးဘာလုံးအမီပြောနာဒီပန်းနဲ့ရှရူဟောတော့ကိုမဲတော့အေးရှရလေအဲ့ဒါဘာလုံးတာရောဟုတ်သားပဲကျမရဲ့ပန်းမင်ကျန်အဲ့ဒါလေနိုင်ငံညာနေစီတော့ဟွာလေဟွာရှေးလူကြီးများပြောတာလေဘာအိမ်နောက်ဖေးဈေးနိုင်တရားမယ်ဆိုတာလေအဲ့ဒါနဲ့ဟွာဈေးတိုက်တက်တဲ့သဘောနဲ့လေးမှမင်းရဲ့ဟွာလေနေစီပန်းမင်နှုတ်ပြီးတော့ငါချက်မောင်းလေးနိုင်ကြတာချက်မောင်းတော့ဒီမပြောချင်ဘူးရှင်းမတကယ်မြောက်မှမြောက်တော့ရေမြောက်ပဲငါတော့စိတ်ညစ်တယ်ပမ်းမင်းတို့ကဘာလို့နေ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 စီမမရဘူးစားလို့လောက်တော့ငါအတွဲချမလို့ကစားရတော့ဘူးခင်ဗျာဘာလို့ငါ့ကိုခေါ်လဲနေမေရငါ့ကိုမြောက်လို့ခေါ်တာတခြားမဟုတ်ဘူးလေဟိုရှေးတုန်းကဥယျာဉ်မူပါတဲ့လူတွေခိုင်းလို့ရှိရင်စကားတွေပြောတယ်ပါဆိုလို့မြောက်တွေကိုခေါ်ပြီးတော့အဲ့ဒါတိပင်းဆိုင်ခိုင်းတာဟိုတိပင်းဆိုင်ခိုင်းတော့ကျတော့မြောက်တွေကလည်းတိပင်းဆိုင်တော့ဘယ်လိုဆိုက်ရမှာတော့လို့မြောက်တွေကမေတော့ဥယျာဉ်မူကနေပြီးတော့ဘာမှမထူးဘာမှအရေးမကြီးဘူးတပင်းဆိုတာကအမြစ်ကရေဆိုလို့ရှင်လို့ရှင်အဲ့ဒါဆိုလို့ရှင်တပင်းရှင်တာပဲအဲ့တော့အမြစ်ကိုရေဆိုအောင်လုပ်ကြလို့အဲ့တော့မြောက်တွေကိုဥယျမူကပြောထားတာအဲ့တော့မြောက်တွေကလည်းဥယျမူပြောထားတဲ့အတိုင်းပဲတပင်းကိုရေဆိုအောင်တော့မှာပဲဆိုပြီးတော့အဲ့တပင်းတွေကိုနှုတ်နှုတ်ပြီးတော့အမြစ်တွေကိုရေရေလောင်းခါပြန်ဆိုင်ကြတပင်းတွေကိုနှုတ်အမြစ်တွေကိုရေရေလောင်းပြန်ဆိုင်ကြအဲ့လိုတော့ကျတော့ကျတော့အပင်ကသေသွားတာပေါ့အခုအဲ့လိုပဲနေမရငါ့ကိုမြောက်လို့ပြောတာတခြားမဟုတ်ဘူးရေဟိုသူ့ရဲ့အပင်ကိုနှုတ်ပြီးတော့ငါအပင်တွေရှောက်ဆိုင်နေလို့အဲ့ကြောင့်မို့ငါ့ကိုမြောက်လို့အဲ့လိုပြောတာအဲ့ကြောင့်မို့မြောက်မေးရငါ့ကိုမြောက်လို့ပြောတာမြောက်လို့ပြောတာဝါဖေဗာမက်ခီပေါ့ပေါ့ဝါမက်ခီဆိုပါတော့မြောက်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 လူလေးပဲတော့